Bien puesta, David. Dale, dale.来，4 2 2 4
ကဲဖိုက်2ပါတော့ဖိုက်2ပါကဲတင်းတော့ဖိုက်တစ်ကြော်လာဖြစ်တဲ့အတွက်တစ်ခုပြီးပါဖိုက်2ပါဟုတ်တယ်ကိုမောင်ကိုမောင်ကြီးเนาะငါတမာရီတိုင်ကဝေးပါတယ်ဘုရားဆက်လက်ဝဲပွဲလိုက်တာနေတယ်မကြည့်ရပါတော့တဲ့ဘူးခိုက်တာတကူတကူတော့မူလာဆက်တကောမှာကြည့်ရပါလေကြာကောင်းတော့ဘာကိုချက် ไปบ้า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 ไปบ้
3-5-8 没大意放多给你呀快3吧3-3 3-3
6 bas, non ? On n'arrive pas à voir. 3 bas. Bien fini, allez. 3 bas.3吧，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 3
三百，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 三
我叫了，弄了，哦，这边吗？这边铺啊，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 铺啊
Hi seven ma, we ram ya ba, na ra wa ji ya ma, ku ma wo ku ma ni. Ni lo, tin ni sa khan ni ya da. Okay ba ku ma yi, tin ya be lo chu tin ma le ya. Ao ba le, ku me da yi seven fight ba, seven fight ba. Chi ya lo 39 ya, chi kaung lo kwe le ya. Ma na ma le lu chi ya, lu ya ni, au ta ni khan ya na. Chi le kaung le.ကိုဘွေးတို့ပဲဘလောက်ပေါက်ပါလဲ။ 30 လောက်ပေါက်ပါနေတယ်ဗျ။ဟုတ်ပါဘူး။ဟိုဖြည့်ဖြည့်ဖြည့်ခိုက်တာပဲ။ဘယ်ကနေစနေမတင်နေတာ။ဟိုတော့ရတယ်။အများကြီးပဲ။ဟောလေ။တိုင်းပါတိုင်းပါ။ဟိုလိုင်းဖြစ်နေ။ဟိုကကွင်းလေ။ဟော5 7 5 7မှာไปเซเว่นมาไปเฮ้ยเซเว่นเซเว่นไปบ้าไปเฮ้ย
别的地方不行，没得吧？不管。家人答应了。过过。老板要草莓来，三瓶派吧。你把我喝了。没有，没有，不会点了，不会点了。不容易，闭眼啊，忘了。派吧。快点快点
ကောင်းမြန်ပြီကောင်းပါလေကိုမင်းသားကြီးလက်ဖိုက်ပါလက်ဖိုက်ပါအရာချင်းတို့ရောက်နေတော့တိုင်းနေပါလေတော့တော့တကယ်မသေးရနေဒီဟုတ်ကဲ့ဘယ်နဲ့အဲ့ဒိတ်ဟိုကန်ကြီးနဲ့တကယ်ကောင်းပါလေနော်ဖိုက်ရပ်ပါလက်ဖိုက်ပါဟုတ်ကဲ့ညာတော့ဟုတ်ကဲ့ညာလို့ရတယ်ဒီကိစ္စကြီးပြောတတ်တယ်ဆိုရင်ကောင်းချက်ပေးမှတင်လာနော်ဒီရက်ဒီကတိရှင်လို့ပါကောင်းပါကြားရဖိုက်လက်ပါဖိုက်လက်ပါဖိုက်ကောင်းပါမပြောသေးဘူးဒါတင်နေကြတဲ့ရုပ်ကြီးတင်လို့ရတယ်အားမက်မှာပြတ်နေပြီကဲမန်ကြောင်လာဆက်ပြောင်းတို့မယ်နော်ဖိုက်လက်ပါကောင်းပြီဂုတ်ပါရေကွန်မင်းသားကြီးလက်ဖိုက်ပါအောင်ရေနော်ကျွန်တော်အမြင်ကတော့ခေါင်းသားကြေးပွဲဖြစ်သွားတဲ့တက်ကအပပြန်ချတယ်နော်ဖိုက်ကလည်းငါပဲကြီးတွေကိုအထီးကျချောင်းကြတာဒါကြောင့်မရှိမှာပါလက်ဖိုက်ပါတဲ့ကြီးတွေဆိုတာနိုင်ငံတော်ကတရားဝင်ခွင့်ပြုထားခြင်းမရှိလို့ပါဒါကြောင့်မလို့ကျွန်တော်ထင်တာပဲ5 7ပါ5 7 from me male စင်ထုတ်ရတယ်နော်5 7ပါ5 7ပါဘော်လီဘောလို့လေကြီးတွေကထိုင်းနိုင်ငံကတော့ထိုင်းရတော့ဆိုကြီးကတရားဝင်လုပ်လို့ရတယ်ဆိုတော့နိုင်ငံလုပ်လို့မရဘူးကောင်းမြန်ပြီကဲကောင်းပါနော်ဘရုံးလေးရှင်းတင်ရောကိုမင်းသားရဲ့တက်ရှင်းလေးရောလေကဲကောင်းတယ်နော်ဒီလိုခွင့်မှတ်กว่าနေပြီလက်ဖိုက်ပါပြောပါရဲ့ကိုမင်းသားရဲ့စာပေရှိရင်စင်ထုတ်ကြည့်ပါလားဟုတ်ကဲ့ကိုရေကျွန်တော်လိုက်ပါရောင်းနေတယ်ဒီကောင်ကမရှိဘူးနော်ဒါတော့ဒီကောင်ကိုပြောလိုက်ဘုရားကဘုရားကြီးပြင်းနေတော့တာလို့ဒီကောင်ကိုပြောလိုက်ဘုရားကဘာလဲဆိုတော့ကျွန်တော်တို့ကမှတ်ချက်တာပဲဘုရားကဘုရားကဘာလဲဆိုတော့ကျွန်တော်တို့ကမှတ်ချက်တာပဲဘုရားကဘုရားကဘာလဲဆိုတော့ကျွန်တော်တို့ကမှတ်ချက်တာပဲဘုရားကဘုရားကဘာလဲဆိုတော့ကျွန်တော်တို့ကမှတ်ချက်တာပဲဘုရားကဘုရားကဘာလဲဆိုတော့ကျွန်တော်တို့ကမှတ်ချက်တာပဲဘုရားကဘုရားကဘာလဲဆိုတော့ကျွန်တော်တို့ကမှတ်ချက်တာပဲဘုရားကဘုရားကဘာလဲဆိုတော့ကျွန်တော်တို့ကမှတ်ချက်တာသမီးတို့သားတို့ဒီမှာဖိုက်ပါဗျာဟုတ်ပါပါဟုတ်ကဲ့စက္ကမတ်ကပ်လို့ညွှန်ရွေးနော်ကွန်မန်ဒါရဲ့စက္ကမတ်ကပ်လို့ငါမလူကြီးစားပဲရအောင်ဟုတ်ကဲ့လူကြီးစားပဲရအောင်ဟုတ်ကဲ့လူကြီးစားပဲကောင်းအောင်အဲဒါလေးပါဗျာဟုတ်ကဲ့ခင်ဗျားကြီးလူကြီးကောင်လူကြီးကလေးဟဲ့တတရီရှုံးမှတ်ပြီဟုတ်ကဲ့ဟုတ်ကဲ့ဟိုဆိုင်မရှိဘူးရဲကောင်းပါလေကိုတောင်းတဲ့ကိုပဲလို့ဝင်ရှိလာလို့ကိုမလေးရဲ့ကံကြိုးတော့ကောင်းလေးရေကောင်းပြီပါနော်စစ်လဲမှာတောင်းတာကတော့ခြေတော့နားနေရကြခြေတော့မအနာပေါက်နေပါလေကိုမလေးသားရဲ့ဒေကြီးကတော့ဆွမ်းနာကတော့ကျွန်တော်ကြည့်ရတော့ကတော့ဒေကြီးကတုံးလေးတော်စင်ကလေးလေးခေါင်းကြော်ဝဲတော့ရှိလို့ပြောတယ်ဗျသူတို့ပွဲလေးရှိရင်လိုက်လို့မရမယ်ခြေတော့ကိုမလေးသားရဲ့ဒေကြီးကတုံးလေးကလေးလေးတော်စင်ခေါင်းကြော်ဝဲတော့ရှိရပြောတယ်ဗျကဲတွဲစစ်ပါတွဲစစ်ပါဒီစားကတော့ကြားချင်းမှာတုံးပေါက်ဝင်တဲ့တွဲစစ်ပါတွဲစစ်ပါဗျရာလီပါဟေးရာလီစစ်တွဲပါစစ်တွဲပါစစ်တွဲပါဒီပါအဝကျေးဇူးပါဗျအေးကောင်းပါလေကိုမင်းသားကြီးကွဲစစ်ပါကျွန်တော်ကဘွားတော့ကလည်းခက်ခဲကြီးအောင်ပါရဲ့နော်ကွဲစစ်ပါအေးကောင်းပါအေးကောင်းပါကွဲစစ်ပါဗျခလိုက်ကုန်ကဲကရုံးလေးချုပ်ထိုးလိုက်ဗျနော်ကဲကဲကောင်းပါရဲ့ဖိုးတဲ့ဒီလိုအိုင်းနဲ့ရိုက်ချတယ်တော့ကြောက်စစ်တွဲတွဲပါစစ်တွဲပါကိုဘိုးကြီးပွဲကြည့်ကြလို့အကိုတဲ့ကိုဘိုးကြီးတို့ပွဲကဆောလာပြီးတော့ပါပြီတော့ပါလေကိုပေးတိုင်းအသေးကံလို့ပါလေဘတ်ကနော်တွဲစစ်ပါတွဲစစ်ပါဟုတ်ပါဗျာဒီကွာဒေကာထားနော်ဒီနေ့ဟုတ်ကဲ့ဟုတ်ကဲ့ဖျက်အားသေးဘူးဟဲ့အဲ့လိုလို့ပေါ့ဗျာနော်ဘယ်နဲ့ဂျိုင်းကြားရတယ်ပေါ့ရဲဆိုတာကဲကိုမင်းလေးကြောက်နေအောင်ဒီပါဟုတ်တွဲပါဟုတ်စစ်ပါကိုမင်းလေးတို့ဟုတ်စစ်ပါဗျအမေစားလည်းမရပါဘူးဟုတ်စစ်ဖြစ်သွားပြီနော်ဟုတ်ပြီဟုတ်စစ်ဖြစ်သွားပြီနော်ဟေးစားရင်ကလေးရကြောက်ကလေးရမကလေးတော့ဟောင်းနေတယ်ဟောင်းနေတော့ကိုမင်းလေးစားနေတာပါဟောင်းလို့တက်တက်ကောင်းပါလေဘိုးပဲစစ်ဟုတ်ပါမင်းသားကြီးကလည်းမျိုးရက်ကဘာမှမနိုင်ဘူးရုံးလေးကြနေတာမင်းနေရာပဲစစ်ဟုတ်ပါတော့ကျွန်တော်ရဲ့ခြေထားပိုက်ရမှာပေးနေတယ်မင်းသားပဲစစ်ပေးတာရာလီပါဟေး
高明丽，也是吧？哎，我们来，对，来不？是吧？那哪里？好一点。哪位领导？哪位领导？你叫领导没有？哪个？你叫领导没有？哪位领导？你没领导？我那还一百，还一千。四号吧。老李。好朋友。好了呀，好。好事吧。哪位朋友？对呀。你来几个人啊？我们六六六天天来的。好事吧。没那一个结果摘得过的，啊，但是，啊，但是激动的话咯，这样呢，等来是吧？不要他了呀。对没没。这样呢，等来是吧？就看你要把丢屋里来了。好，是吧？好的。乖，是吧？国民大爷，听到对面他了吧？是吧？好了呗，不送吧，哎呀！看我们三哥们呢，没哪一路啊？那个样子可不路，那样子多哇的呀！俺们兄弟们嘛的呀！